မိုင်းဆိုးရဲ့ရိစားရည်တွေကတက်ရောက်ပေါ့အဲ့လိုမျိုးနေအဲ့လိုမျိုးနေတော့အစုံလေးတွေရိုက်ခဲ့ဘူးတဲ့ကားပေါ်မှာမုတ်ကလေးတွေပါလေးတင်ပေးထားတယ်ပရိုက်တာကားဆရာအဲ့ကားဆရာရောက်နေအော် तू အစားတို့မောင်းပေးမှထင်တာပြတကယ်တကယ်မောင်းတော့မှမိုင်းဆိုးအဲ့ဟိုမှာ OI နဲ့ပြဆက်လွယ်တိုင်းအင်ဂျင်နီယာတက်လာပြီးတော့မှ तू မောင်းကြပါဟာလို့အဲ့တကယ်လို့တဲ့ဟာအပြင်မှာဆက်သားတွေ့ပြီးတော့မှအဲ့လိုစုံတဲ့ချိန်တော့ဟိုရှိန်နေတင်တော့မိုင်းဆိုးဒေါင်နဲ့ဟို body နဲ့ပြီးတော့နောက်ဟိုသူ့ရဲ့အနေဟိုစွမ်းမဲ့သူစားဆိုအနေထားတစ်ခုနဲ့ကြောင့်ရှိန်နေဒါပေမဲ့တကယ်တကယ်လက်တွေ့အလုံးလုံးတဲ့အခါမှာကျတော့ idea ရပဲဖြစ်ဖြစ်ဒီလူအားရပဲဖြစ်ဖြစ်ကူညီပေးကြရတယ်အရှယ်အော်လန်မှာကကျွန်တော်ကအခန်းကဏ္ဍအနေနဲ့တခန်းပါတယ်။ဇကာကကျွန်တော်ဟိုဒါဒါလေးကို surprise ဖိတ်စာပေါ့ဟိုမနေ့ကမှဖိတ်စာရောက်လာ။ရောက်လာရှယ်အော်လန်ဂုံမြညာစားပွဲဟိုဂျားထဲမှာရှယ်အော်လန်ကိုအားပေးကြရလဲဟိုကြားပါတယ်ဟိုကျွန်တော်ဗီဒီယိုပုံနေလဲတွေ့တယ်ဗီဒီယိုတွေလဲတွေ့တယ်။ဒါဟိုကျွန်တော်တို့ကပေါင်ဝင်တဲ့လူတယောက်အနေနဲ့ပြောရတာပေါ့ဝမ်းသာရတယ်။ကျွန်တော် character ကကြတော့ဟွာနဲ့မိုင်းဆိုးနဲ့ဟွာပေါ့။အဲကျွန်တော်အမျိုးသမီးကကလေးမွေးကျင်လို့ဆိုမိုင်းဆိုးကားကိုငှားစီမှာဟိုဟာနဲ့ထွန်းလင်းတဲ့အစုံပေါ့ကလေးမွေးတဲ့နေရာလေးအဲမိုင်းဆိုးကရိုက်တာဆိုလဲအိုက်တမ်မှာဟိုဟာဖြစ်တယ်ဒီအမျိုးသမီးဒရိုင်ဘာပေါ့အမျိုးသမီးတက္ကစီဆရာအနေနဲ့ဟိုပြည်သက်တွေဒေါက်တာမမတ်ထင်နေဖြစ်သွားတဲ့ကရိုက်တာတစ်ခုဖြစ်သွားတယ်ဒီစီရီယာအဲကျွန်မကားကိုစီရီယယ်လူတိုင်းကျွန်မဝန်ဆောင်မှုပေးတာပဲဟာကျွန်တော်တို့အဟိုမှာပရက်ရှူမှာလည်းတခါကြည့်တယ်အိုင်မှာဟိုကြည့်တော့ကလည်းပြောရင်ဂျုံထဲမှာတောက်လျှောက်ခွေနေရတာအော်ဒါကိုရီဟာသားသေးဥဆောင်နေကိုရိုင်းလဲဒါကိုပြန်ပြီးတော့မှရီရတဲ့ကားအနေနဲ့ကျတော့ဟိုပြိသက်တွေလဲကြိုက်မယ်လို့ idea တွေ့ပြီးသားတကယ်လဲဟိုပြိသက်တွေကြိုက်တဲ့ဇကာတကောင်ဇကာတကားဖြစ်သွားတယ်ပေါ့ဟုတ်ဘာကြီးနဲ့ဟောဒါစုံနဲ့ဆင်းနေတာလည်းမရှိဘူးလားအာရှိတယ်ရှိတယ်ဆိုတာရှိမှာကအဲ့လိုဟိုအစုံစင်းလေးတွေတော့စုံပါတယ်။ခါမှာကြတော့မိုင်းဆိုးရဲ့ရည်စားရည်တွေကတက်ရောက်ပေါ့။အဲ့လိုမျိုးနေအဲ့လိုမျိုးနေတော့အစုံလေးတွေရိုက်ခဲ့ဘူးတယ်ဟာ။မိုင်းဆိုးတို့ဘာလို့ဒီစီနီယာအန်တာတွေကတော့ပြောရရင်ကျွန်တော်တို့ကိုမရှိန်အောင်တော့ဟိုအလုပ်ဟိုဘလို့တွဲလို့ဖို့ idea ရပဲဖြစ်ဖြစ်ဒီလူအားရပဲဖြစ်ကူညီပေးကြရတယ်။ဟာဟိုလိုမျိုးတော့တအားကြီးဟိုရှိန်အောင်ရှိန်တာပြူတာမျိုးတော့မရှိပါဘူး။အလုပ်မှအဆင်ပြေအောင်လုပ်ကြရဆိုတော့လေ။အများကြီးပါပဲကျွန်တော်တို့ငငယ်လေးတည်းကဟိုမိုင်းဆိုးတို့ဇကားတွေကြည်ပြီးတော့မှအားပေးခဲ့တာဆိုတော့ဟိုခုနအမပြောသလိုပဲဟိုအပြင်မှာဆက်စားတွေ့ပြီးတော့မှအဲ့လိုစုံတဲ့ချိန်တော့ဟိုရှိန်နေတင်တော့မိုင်းဆိုးဒေါင်နဲ့ဟို body နဲ့ပြီးတော့နောက်ဟိုသူ့ရဲ့အနေဟိုစွမ်းမဲ့သူစားဆိုအနေထားတစ်ခုနဲ့ကြောင့်ရှိန်နေဒါပေမဲ့တကယ်တကယ်လက်တွေ့အလုံးလုံးတဲ့အခါမှာကျတော့အဲ့လိုမျိုးတော့မဖြစ်ပါဘူးအကုန်လုံးကဟိုညီကောင်မောင်နှမတွေဟိုတက်တွဲပြီးခေါ်ပေးတယ်လိုက်ရောညီတွေကျွန်တော်တို့အလုံးလုံးဖြစ်ကြတယ်ဟုတ်အဲ့တော့မိုင်းရဲ့ calm out scale တွေ reputed scale တွေဘယ်တော့တော့သဘောကျခဲ့ရလဲအဲကျွန်တော်အဲ့ဒီဟိုမှာမိုင်းဆိုးတက်မောင်းမယ်လို့မထင်ဘူးပထမမထင်ဘူးဆိုတာအော်ဒီဟိုပါတချို့ဟိုလမ်းနေမှာအဲ့လိုဖြတ်မောင်းတဲ့ဆင်းနေပါကြီးကျွန်တော်တို့အဲရိုက်တဲ့အချိန်တော့ဟိုရှိတယ်လေအဲ့တော့ကားဆရာဟိုကျွန်တော်တို့ဒီ line ပေါ်မှာပဲဟိုကားပေါ်မှာမုတ်ကလေးတွေပါလေးတင်ပေးထားတယ်ပရိုက်တာကားဆရာအဲ့ကားဆရာရောက်နေအော် तू အစားတို့မောင်းပေးမှထင်တာပြတကယ်တကယ်မောင်းတော့မှမိုင်းဆိုးအဲ့ဟိုမှာ OI နဲ့ပြဆက်လွယ်တိုင်းအင်ဂျင်နီယာတက်လာပြီးတော့မှ तू မောင်းကြပါဟာလို့ဟာတကယ်လုပ်တယ်ဟာအော်ဟာဒါမိုင်းဆိုးတော့ကတော့မိုင်းဆိုးတော့ပါပဲတကယ်ကျွန်တော်ဒီအနုညာလောကထဲမှာရှိနေသေးဒီကျွန်တော်မိသားစုတွေဒီညီကောင်မောင်နှမတွေအကုန်လုံးကဒါပြန်ပြန်ပြီးတော့မှစုံကြတာပဲဒါခဏခဏလည်းစုံညင်ပါတယ်ကျွန်တော်ဟိုချစ်ခင်ပြီးအားပေးကြပြိတ္တတူတူတယောက်ချင်းစီတိုင်းဟိုကိုစိတ်နှပြကြမ်းမလို့ချမ်းသာကြပါစေခင်ဗျာ